အားလုံးပဲမင်္ဂလာပါ iSure နေပြီးပြန်လေးကြိုဆိုလိုက်ပါတယ်ဒီနေ့ပြောပြပေးသွားမယ့်အကြောင်းအရာလေးကတော့ iPhone users တွေကိုတော်တော်များများမသိသေးတဲ့ volume နဲ့ပတ်သက်တဲ့ hidden trick လေးတစ်ခုရဲ့နောက်ပြီးတော့ဒီအောက်က speakers လေးကိုဘယ်လိုတန်ရှင်းရမလဲဆိုတဲ့အကြောင်းလေးကိုပြောပြပေးသွားမှာဖြစ်ပါတယ်တချင်းနေနားထောင်နေတဲ့အချိန်မှာ volume ကလည်းအကျယ်ဆုံးဖြစ်နေဒါပေမဲ့အတန် volume ကိုလည်းစိတ်ချိုက်မဖြစ်ဖြစ်နေအဲ့ဒါဆိုရင်တော့ဒီ hidden trick လေးကိုတူတူလိုက်ဆိုင်ကြည့်လိုက်ကြပါနော် hidden trick လေးကိုမသုံးခင်မှာ iPhone ရဲ့အတန် quality ကတော့အကျယ်ဆုံးဖြစ်နေရတာလောက်ပဲဖြစ်တယ်အဲ့တော့ hidden trick လေးကိုအခုလုပ်ကြည့်လိုက်ကြအောင်เนาะ setting cell ကိုသွား accessibility ရဲ့ကိုဝင်ပြီးသွားပြီဆိုရင် hearing devices တွေက hearing aid compatibility ကို on လိုက်ပါ hearing aid compatibility ကို on ပြီးသွားပြီဆို audio visual လည်းဝင် phone noise cancellation ကို off ထားလိုက်ပါအဲ့ဒါပြီးသွားပြီဆိုရင်တော့ music ထဲကိုသွားမယ် music ထဲက EQ ကိုသွား EQ ရ late night ကိုရွေးပြီးသွားပြီဆိုရင် sound check လေးကို on လိုက်ပါအဲ့ဒါဆိုရင်တော့အတန်က music ကအစအထက်အများကြီးအတန်ကျလာမှာဖြစ်ပြီးတော့ music quality experience ကလည်းအရင်ကောင်းသွားမှာဖြစ်ပါတယ် hidden trick လေးကိုလည်းစမ်းပြီးွားရဲအဲ့ဒါပဲ speaker အတန်ကျင်မလားဆိုရင်တော့လူကြီးမင်းတို့ဖုန်းလေးရဲ့ speaker ပေါက်လေးမှာတဲလေးဖုန်းလေးပိတ်မိနေလို့ဖြစ်နိုင်ပါတယ်အဲ့တော့ဒီဖုန်းလေးတဲလေးကိုဘယ်လိုတန်ရှင်းရမလဲဆိုတာလေးပြပေးသွားမယ်နော် hidden trick လေးကိုလည်းစမ်းပြီးွားရဲဒါပေမဲ့ volume ကလည်းကျင်းတင်းလောက်ကျင်းလာသေးဘူးဆိုတော့လူကြီးမင်းတို့ရဲ့ဒီ phone speaker ပေါက်လေးကိုတစ်ချက်စစ်ပေးဖို့လိုပါမယ်နော်တခါလေးဒီ speaker ပေါက်လေးမှာဖုန်းမုံလေးတဲမုံလေး꿰နေရဲဆိုရင်လည်း speaker ကကျင်းတင်းလောက်မကျဘူးဖြစ်လာပါတယ်အဲ့တော့ဒီ speaker လေးကိုဘယ်လိုတန်ရှင်းလုပ်လို့ရမလဲဆိုတာအခုပြပေးပါမယ်နော်ကိုနဲ့ရှိရဲ့ထိပ်ပိုင်းစာတစ်ခုလေးကိုယူလိုက်ပါထိပ်ပိုင်းစာလေးယူပြီးသွားပြီဆိုတော့ဖုန်းရဲ့ speaker ပေါက်လေးမှာဒီလိုလေးတခြားဖိကပ်ပြီးတော့အမျိုးပြန်ခွာလိုက်အောင်နဲ့ဒီမှာဖုံမှုန်လေးတဲမှုန်လေးပြန်ပါလာမှာပဲဖြစ်ပါတယ်ကဲဒီနည်းမရှိဘူးထိပ်မရှိဘူးနောက်တနည်းနဲ့လုပ်ချင်နေဆိုရင်တော့လူတိုင်းမှာရှိရဲ့ဒီ SIM card removal iPhone user မှာရှိရဲ့ဒီ SIM card removal metal တန်လေးကိုအသုံးပြုပြီးတော့လက်တန်ရှည်လုပ်လို့ရပါတယ်ဒီတန်လေးကိုယူလိုက်ပါယူပြီးွားပြီဆိုရင်ဒီဖုန်းရဲ့ speaker ပေါက်လေးကိုဖြည်းဖြည်းနဲ့ဖွားဖွားလေးဖုံဖုံလေးကိုဒီလိုကလော်ထုတ်ရုံနဲ့ဖုန်းရဲ့ speaker ကတန်ရှင်းပြီးသားဖြစ်သွားမှာပဲဖြစ်ပါတယ်ဒါမှမဟုတ်ဘူးဆိုရင်လေနားချက်တန်ကုန်းတန်လေးတစ်ခုကိုယူလိုက်ပါနားချက်တန်ကုန်းတန်လေးတစ်ခုကိုယူပြီးသွားပြီဆိုရင်နားချက်တန်ကုန်းတန်ထိပ်လေးမှာ hand gel လေးကိုနည်းနည်းလေးဆွတ်ပေးလိုက်ပါဆွတ်ပေးပြီးသွားရင် iPhone ရဲ့ဒီ speaker ပေါက်လေးကိုစပြီးတန်ရှင်းလုပ်ပေးလို့ရပါပြီဒီလိုမျိုးလေးတခြားလေးဖွတ်ပေးအောင်နဲ့ speaker ပေါက်လေးရာတခါရဲ့တန်ရှင်းပြီးသားပို့တက်ပြီးသားလည်းဖြစ်သွားမှာပါရှင် hidden trick လေးကိုလည်းစမ်းပြီးွားရင်အိမ်မှာလည်းမမိကွာတန်ရှင်းပြီးသွားပြီဆိုတာတော့ speaker လေးကအတန်ထွက်မလာသေးဘူးကျဲမလာသေးဘူးဆိုရင်တော့ iSure ကိုကြွားခဲ့လိုက်ပါ iSure ကျွမ်းကျင်တဲ့ technician တွေအားလုံးကခါချင်းငွေလုံးဝမယူဘဲနဲ့ free service ပေးသွားပြီးတော့ဖုန်းလေးကိုတန့်စင်ပေးသွားမှာပဲဖြစ်ပါရဲ့ရှင်ကဲဒါဆိုနောက်ထပ် video ထဲမှာဘာ trick လေးတွေပြောပြပေးသွားမယ်အခုလူချင်းမင်းတို့ဘာပြဿနာလေးကိုကြုံတွေ့နေရရဲဘာဖြေရှင်းချက်လေးလိုချင်နေဆိုတာလေးကိုလည်း comment မှာတစ်ချက်ပြောသားပေးနော်နောက် video မှာပြန်လည်ဆုံတွေ့ပါမယ်ရှင်